ဘယ်သူမှဘာမှမပြောနဲ့နော် Don't tell anything to anyone Don't tell anything to anyone သူငါ့ကိုအကုန်လုံးပြောပြလိုက်ပြီ She told me everything She told me everything ငါလေပကံမှာရှိတဲ့အစားအစာတွေအကုန်လုံးစားပလိုက်တယ် I ate everything on the plate I ate everything on the plate သူဘာမှမစားလိုက်ဘူး He didn't eat anything He didn't eat anything သူဘာမှမစားလိုက်ဘူးမင်းတခုခုလို့ရင်ငါ့ကိုဖုန်းဆက်နော် If you need anything please call me If you need anything please call me ဆိုတော့အခုပြောသွားတယ် everything နဲ့ anything မှာဘာကွာလဲအားလုံးလို့ပြောချင်လို့ရှိရင် everything အားလုံးစားပလိုက်တယ်အားလုံးပြောလိုက်တယ်ငါအားလုံးပြီးသွားပြီအဲ့ဒါမျိုးအားလုံးကိုပြောချင် all of it အားလုံးပြောတဲ့အခါမှာ everything ကိုသုံးတယ်နောက်တစ်ခုက anything ကဘာမှမစားလိုက်ဘူး anything ဘာမှနောက်တစ်ခုအတိတ်ပဲက anything ကကျတော့အတိအကျမရှိဘူးပေါ့နော်တခုခုလို့ရင်ဖုန်းဆက်တို့ဒါမှမဟုတ်ရင် तू ဘာမှမစားလိုက်ဘူးလို့ပြောတဲ့အခါမှာ anything ကိုသုံးပါမယ်ဟုတ်ပြီလားမိတ်ဆွေတို့ဒီ comment မှာမေးထားတဲ့အတွက်တစ်ချက်တစ်ခါတည်းဖြေလိုက်တာပါ everything နဲ့ anything ရဲ့ကွာခြားပုံကိုနားလည်မယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့လည်းနောက်ထပ်သိချင်တာရှိလို့ရှင် comment မှာမေးထားခဲ့လို့ရပါတယ်ဒီလိုမျိုး video လေးတွေအတွက် comment မှာ yes လို့ရေးပေးပါ TikTok Facebook YouTube မှာ follow နဲ့ subscribe လုပ်ပေးပါသင်တန်းလေးတွေသိချင်တယ်ဆိုရင်တော့ဒီ Viber ဖုန်းနံပါတ်မှာမနက်9:00 နာရီကနေညနေ9:00 နာရီထိဖုန်းဆက်ပြီးတော့မှ message ပို့ပြီးမေးထားလို့ရပါတယ်နောက်တစ်ခုကတော့လောလောဆယ်တော့နွေရာသီသင်တန်းလေးတွေဖွင့်ထားတယ်နော်မိတ်ဆွေတို့ရေအဲ့ဒါနဲ့ပတ်သက်ပြီးလဲဒီမှာစုံစမ်းလိုက်ပါ Thank you so much see you on my next video